ျွန်တော်မွေးနေကျွန်တော်အလူရင်းနဲ့ဖြတ်သန်းရတယ်ကျွန်တော်ပိုးပြီးကြိုက်တယ်ပိုးပြီးလဲသဘောကြတယ်ပြီးတော့ပိုးပြီးလဲပီတီဖြစ်တော့ကျွန်တော်အဲ့တနေ့လုံးအလူရင်းနဲ့ဖြတ်သန်းမှုရောစိတ်ကူးတာပါအဲ့တော့ကြောင့်တနေ့လုံးအလူလေးလိုက်လို့ဖြစ်နေပါဟုတ်ကျွန်တော်ကမနက်ကဗဟန်းကဟိုဟာတိလရှင်လေး35ပါဟုတ်ရှိတယ်အဲ့အကြောင်းတိုက်လေးပေါ့နော်ဆရာလေးရဲ့အကြောင်းတိုက်ကိုကျွန်တော်တွားပြီးလုပ်ပြပါတယ်ဟုတ်ဟုတ်ကျွန်တော်ကဟိုဟာအဓိကကျွန်တော်ကအဲ့ကျွန်တော်မွေးနေကျွန်တော်အလူရင်းနဲ့ဖြတ်သန်းရတယ်ကျွန်တော်ပိုးပြီးကြိုက်တယ်ပိုးပြီးလဲသဘောကြတယ်ပြီးတော့ပိုးပြီးလဲပီတီဖြစ်တော့ကျွန်တော်အဲ့တနေ့လုံးအလူရင်းနဲ့ဖြတ်သန်းမှုကျွန်တော်စိတ်ကူးတာပါအဲ့တော့ကြောင့်တနေ့လုံးအလူလေးလိုက်လို့ဖြစ်နေပါဟုတ်ဟုတ်ကဲ့ပါဒီမှာတော့တော့ဒါမျိုးဖြစ်တယ်အဲ့ဒီနေ့ကဟိုကကျွန်တော်ညနေစာပေါ့နေ့လေစာအလူရှင်ရှိရတဲ့ညနေစာရဲ့ပြီးတော့သူတို့ကလေးလေးကြိုက်တဲ့ဟိုစနက်လေးပေါ့အဲ့အဲ့ဒါလေးထုတ်ပြပါတော့အဲအဓိကတော့ဟိုပေါ့ဟိုကိုဗစ်ကာလာဆိုတော့အနေသွားလာတော့နည်းနည်းဟိုကဖြစ်တာပေါ့အခုဆိုလဲကလေးတွေကျွန်တော်ဟိုတေချာလေးဟိုဒီလိုမျိုးကစားခြင်းပြီးမဲ့ဒါပေမဲ့ထိတွေ့လို့မရဘူးပေါ့ဟိုကိုဗစ်ကာလာလည်းဖြစ်နေရောအဲ့လိုလေးအခက်အခဲတွေရောရှိရပေါ့ဟုတ်ပါဘူအဓိကပြောင်းလဲွားကတော့ကျွန်တော်ရင်းချက်လာပါတော့ရင်းချက်လာတယ်ပြီးတော့ဟိုချိုးချံချွေတာတက်လာတယ်ပြီးတော့အလုံးပေါ်ပို့ပြီးအာယုံဆိုင်တက်လာတော့အရင်ကတက်စားလို့ဆိုရင်ချိုးချံချွေတာတက်လာတာပြောလို့ရတယ်ဘာမှကြောက်ဘူးလို့အရင်ကအာရှင်းပြောရင်ကျွန်တော်လက်နေနေဖွာတယ်ပေါ့နော်လက်နေနေဖွာအဲ့လိုမျိုးအဓိကတော့အဲ့လိုရတယ်ဟိုတုံးလိုက်တိတ်ပြီးတော့မစင်းစားတော့ဘူးအခုနောက်ပိုင်းနည်းနည်းပို့ပြီးစင်းစားတက်လာတယ်အဲ့ဒါတော့ဒါဒီကတည်းကလာလို့အဲဒါပေါ့နည်းနည်းတက်လေရေးချက်လာလို့ဟုတ်အဲ့ဆိုမွေးလေးရေဆိုလို့ရှိရင်တော့ငါတို့အကိတ္တာကဘလို့ဖြတ်တန်းဖြစ်တယ်နည်းနည်းပြန်ပြောလို့ရှိရင်အတီးကတော့ကျွန်တော်ဆွနာလို့အလှူလေးရေနဲ့ကျွန်တော်ဖြတ်တန်းဖြစ်တယ်ပြီးတော့ဟိုမိသားစုနဲ့လည်းဖြတ်တန်းဖြစ်တယ်ပေါ့နော်အတီးကတော့ကျွန်တော်အလှူတန်းနေလည်းဖြတ်တန်းဖြစ်တယ်တကယ်ရှိရနေတကယ်လိုအပ်တဲ့နေရာကိုကျွန်တော်တွားပြီးတော့လှူပြီးတော့ဖြတ်တန်းဖြစ်ပါတော့ဟုတ်ကဲ့ပါဒီနေ့ကတော့ subscribe မွေးလေးဆောက်ပေးပါလို့ရသားပြီလားအဲတကယ်ဒီပြေးတယ်ရှိတော့ရှိတယ်ဒါတော့ရနေပြီဟုတ်ပါတယ်ပါတယ်မဟုတ်ဘူးကျွန်တော်မနေ့ကညပဲ surprise လုပ်တဲ့ဥစ္စာလေးကျွန်တော်တော့ surprise ဖြစ်ပါတယ်ဟုတ်အဲ no မဟုတ်ဘူးကျွန်တော်ဟိုအကုန်လုံးတကယ်ကြီးစုပြီးတော့ surprise လုပ်တာပါနော်ကျွန်တော်အဲ့ဒါယူဟုတ်ဟိုဟာအကုန်လုံးကျွန်တော်ချစ်တဲ့ပရိသတ်ကြီးကျွန်တော်အကုန်လုံးကိုဟိုအတာတူခေါ်လို့ရအောင်ကျွန်တော်ပရိသတ်ရဲ့အလှကျွန်တော်ရဲ့အလှထထူကြအောင်ကျွန်တော်လှူဒန်းမှုလေးပြုလုပ်နေပါတယ်အကုန်လုံးဝိုင်းပြီးတာတူခေါ်ပေးကြပါလို့ဟုတ်ကျွန်တော်ကဒီနေ့မှာဘလတ်လောကတော့ကျွန်တော်ညလေးရိုက်ဖြစ်နေတယ်ပြီးတော့ပရိသတ်ကိုဒီနေ့မှာကျွန်တော် surprise video လေးကျွန်တော်ချပြမယ်အဲ့ဒါညနေမှာတင်မယ်ပေါ့နော်ကျွန်တော်မွေးနေ့ညနေမှာတင်ဖို့လုပ်ထားတယ်အဲ့ဒါလေးကိုတော့ကျွန်တော်ရဲ့ page ကျွန်တော်ရဲ့ account မှာအဆောင်မြောက်ကြည့်ရှုပါလို့အဲဒီကတော့ဗီဒီယိုက motivation နဲ့ပတ်သက်တဲ့ဗီဒီယိုပေါ့နော်ဒါပေမဲ့စောင့်ကြည့်ပါလို့ surprise လောက်ထားတင်ပြ surprise ပေါ့ကျွန်တော်ဟုတ်ကဲ့ပါဒါဆိုရင်တော့ကတ်တာရောဒီကျောင်းဆောင်တဲ့ပတ်သက်လို့တော့ပါဘာလို့လို့ပို့ရှိလဲဒါအေဒီချင်းလာပါဟုတ်တယ်ကျွန်တော်အေဒီချင်းလာရက်နာတာခဏနာတာပေါ့နော်ဒီ covid ကြောင့်ကျွန်တော်တို့ရိုက်ရမယ့်နေရာအဲ့ public area လည်းဖြစ်ပြီးတော့အဲ့လိုမျိုးနည်းနည်းလေးကြက်တဲတယ်ပေါ့ရိုက်ရမယ့်အဲ့လိုကြက်တဲကာလာကြီးဖြစ်တော့ဒီကာလာလည်းဖြစ်တော့ခဏနာတာပေါ့ဟုတ်အဓိကကျွန်တော်ဟိုကာရက်တာတစ်ခုအကားကစားသမားတစ်ယောက်နေပေါ့နော်ဒီအကားစားကိုယူကြိုက်တယ်လို့ပေါ့အဲ့ဒါနဲ့တရုတ်ဆောင်ရတယ်ဒါပေမဲ့ဟိုပေါ့အဲ့ကားလေးကဟိုအရသာမျိုးစုံပေးနိုင်မယ့်ကားလေးလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်တစ်ချက်လောက်စောင့်မျှော်ကြည့်ရှုပါလားဇလန်းတာဆိုဘယ်လိုပုံစံမျိုးသွားတာလဲဘယ်လိုဖြစ်လို့ကြားမယ်ဇလန်းဖြစ်အဓိကကဟိုပါပေါ့အဲဘယ်လိုပြောမလဲအကုန်လုံးဂိမ်းကစားကြတယ်တစ်ဖွဲ့တစ်ဖွဲ့နဲ့ဂိမ်းကစားကြီးပြိုင်ကစားကြတယ်အဲ့အားမှာကိုကနေပြောတဖွဲ့နိုင်လို့ဟိုဝက်နိုင်လို့အဲ့လိုမျိုးအဲ့လိုပေါ့ပြိုင်ဆိုင်မှုဂိမ်းတွေအဲ့လိုမျိုးလို့ရှင်တွေပေါ့ဟောဒါကိုဒီခေတ်နေတာကကို twist တွေရန်တုံးတဲ့ character ဆိုတော့ကိုကတော့ဘယ်လိုလေးခံစားနေလဲအဲ့ character တွေအာတခါလေကြာရင် shooting မှာ surprise တောင်သူတိုက်တာခံလိုက်ရအဲ့လိုမျိုးဟိုကိုကေတချို့ဟိုဟာလေးကြာရင်မပါတဲ့ဥစ္စာလေးသူကစဉ်းစားပြီးတော့အဲ့လိုမျိုးထဲလိုက်တဲ့ဥစ္စာလေးရှိပေါ့အရန်ကောင်းတဲ့ plot လေးသူထဲတာလေးပေါ့အဲ့တော့ကိုတော်ကတခါကျအံ့အောင်ဟုတ်ကဲ့ဘာဘက်မှာတော့ဒါကိုဆရာတရားခံခံပါရတဲ့ဘူးဆိုတော့ဟုတ်အများကြီးကျွန်တော်လေ့လာနေပါတယ်ပြီးတော့အများကြီးလည်းကျွန်တော်လုပ်ပြခြင်းပါတယ်ပေါ့နော်အများကြီးလည်းကျွန်တော်ရိုက်ကူးခြင်းပါတယ်အဲ့အတွက်လည်းစူးစမ်းနေပါတယ်လို့ထက်လည်းရှိမှာပါဟုတ်ရှိလည်းရှိပါတယ်ဟုတ်ဟုတ်ကဲ့ပါအခုဒီကမော်ရယ်ကနေဒီကအစီအကျပါဘယ်လိုခက်ခဲတဲ့စိတ်ရောကြီးကိုပို့တက်ပြရအောင်အဓိကတော့ဟိုပါပေါ့ဟိုကာရက်တာယူသွတ်မှုတွေပေါ့နော်ဒီဘက်မှာကျကာရက်တာယူသွတ်မှုတွေကပို့ပြီးတော့ plus plus ထပ်ပေါင်းလာတော့အဲ့ပုံမှာလိုက်ပြီးတော့ကျွန်တော်လေ့လာရတယ်အများကြီးဖြစ်လာတယ်ပြီးတော့အဲ့လိုမျိုးဟိုလေးလာရတယ်ပြီးတော့အဲ့လိုဟိုအရင်ကြီးဘယ်လိုပြောမလဲကာရက်တာယူသွတ်အောင်လို့အဲ့လိုပေါ့စိတ်တွေထည့်ရတဲ့ဥစ္စာရှိလာတယ်ဘယ်အဲ့ဒါတွေတော့လေ့လာရပါဟုတ်